Hello ချစ်ပေါ်တို့အားလုံးမင်္ဂလာပါဒါနဲ့ကျွန်တော်ဒီ5ရက်ကုလ2024ပါเนาะ7နိုင်တမိအတွက်ဒါကျွန်တော်တို့မနက်ခင်းမှာပဲထူရမယ်ဒါကျွန်တော်တို့ long by one chain break အတွဲထိုးခွက်ဖြစ်တယ်ပေါ့เนาะโอเคပါကျွန်တော်တို့ခဏိပေါ့เนาะ၄ရက်နေ့မှာเนาะချစ်ပေါ်တို့ကျွန်တော်ဒီပတ်တီးပေါ့เนาะနေ့တိုင်းကတော့ဒါကျွန်တော်တို့နေ့ခွန်ဆိုတဲ့ပတ်တီးဟာခွန်ပတ်တီးပဲဆွဲခဲ့တယ်ပေါ့เนาะโอเคပါဒါကျွန်တော်ဒီပေါ့ဒီတင်လာအင်ကပေါ်တဘူးเนาะတင်လာနေရတာကျွန်တော်တို့မနက်ညထိုးခွက်အောင်နေပြီးရခါမှာလေဒီပက်တီလေးအောင်နေပေါ့နော်အင်ကနဲ့အဲခဏလေးရက်နေပေါ်တူးနေမှာခြားတော့ဒါကျွန်တော်တို့ပက်တီပဲအောင်နေပေါ့နော်โอเคပါဆိုတော့နေတိုက်ကတော့ဒါကျွန်တော်တို့3ရက်စတိုင်အောင်ခဲ့ပြီပေါ့နော်โอเคပြီးရခါမှာကျွန်တော်ဒီဟူမက်ချောပက်တီရလဲပေါ့နော်ဒါကျွန်တော်ကိုပက်တီတင်ခွက်ကလည်းကိုခွန်ဆိုပြီးတော့ရွေးပေးထားတယ်ကိုနှစ်ကိုခွန်ကိုဘူးမှာကိုခွန်ဆိုပြီးတော့ထဲထွက်သွားတယ်ပေါ့နော်โอเคပါအဲ့ဒါဆိုတော့အချစ်ပေါ်တို့တော်တော်လေးဥမာအဆင်ပြေမယ်လို့မျှော်လင့်ပါတယ်ပေါ့နော်โอเคပါ free break တွေဆက်ပြီးတော့လိုက်ထားပါเนาะ free ကျွန်တော်3 break တင်ပေးထားပါတယ်ဆက်ပြီးတော့လိုက်ထားပါเนาะတကယ်လို့ free break လေးကျွန်တော်အဲတေချာလေးကြည့်ပေးထားတယ်ပေါ့เนาะတကယ်လို့ပြောင်းမယ်ဟေးဆိုလို့ရှိရင်ကျွန်တော်အနည်းငယ်တင်ပေးထားပါမယ်ဒီတစ်ဆက်တည်းပဲကျွန်တော်ဒုတိယပေါ့เนาะဒုတိယဒီဇာတို့ပတ်တည်နေဇာတို့ပေါ့เนาะမွေးခွေယူရချစ်ပေါ်ရရဲ့ဆက်ပြီးတော့လိုက်ပါเนาะ okay တေချာတော်တော်လေးဥမာကောင်းပါတယ်ပေါ့เนาะတေချာလိုက်ပြီးပါတော်တော်လေးဥမာကောင်းတယ်เนาะโอเคဆိုကျွန်တော်တို့ဒီ9ရက်9လ2024စနေနေ့တွင်အတွက်ကျွန်တော်လုံမိုင်းနဲ့ဝမ်းချင်းပရိစိုက်ကိုသွားလိုက်မယ်เนาะပထမဆုံးကျွန်တော်ဒီလုံမိုင်းစိုက်ကိုသွားလိုက်မယ်เนาะလုံမိုင်းစိုက်ကကျွန်တော်ဒီလူရှိမြပြ3 5 3เนาะโอเคပါလေးလုံးပေါင်းကြီးပါပြီးมาဖြစ်ပါတယ်9ဆုံးပေါင်း8 10နဲ့ပေါင်းတူများ3ရက်3ပေါင်းတော့3ရက်ပါပါက10ပေါ့เนาะโอเคအဲ့ဒီ10ပိုင်းကကျွန်တော်တို့နောက်တည့်ရမနက်ခင်းမှာ10 5ဆိုတော့10ပိုင်းဆွဲသွားတော့เนาะโอเคပါဒီမှာကျွန်တော်တို့က5 9 6 3ပေါ့เนาะလေးလုံးပေါင်းကြီးရဲ့ပေါင်းကြီးมาဖြစ်ပါတယ်6ဆုံးပေါင်းကြီး9 9ရဲ့5ရဲ့ပေါင်းကြီးက4 4ခွန်ပေါင်းကြီးကဒါကျွန်တော်တို့10ပေါ့เนาะโอเค10ရဲ့ပါဝါက6ပေါ့เนาะโอเคအဲ့ဒီ6ပိုင်းကနောက်တည့်ရမနက်ခင်းမှာ6ခွန်ဆိုတော့6ပိုင်းဆွဲသွားတော့เนาะโอเคပါဒီမှာကျွန်တော်တို့ကသူ့အောက်ကခွန်2ခွန်6ပေါ့เนาะကျွန်တော်တို့လေလုံးပေါင်းကြီးပေါင်းကြီးมาဖြစ်ပါတယ်ခွန်ပေါင်းလေး6ပေါင်းတုံညာ2ရဲ့ပေါင်းကြီးက2ပေါ့เนาะโอเคပါ2ရဲ့ပါဝါကခွန်โอเคအဲ့ဒီခွန်ပိုင်းကကျွန်တော်တို့နောက်တည့်ရမနက်ခင်းမှာခွန်ဖို့ဆိုဒီခွန်ပိုင်းကထရော့ပယောပူနေတယ်တက်ွက်တွေဆွဲသွားတယ်ပေါ့เนาะโอเคအဲ့ဒါကျွန်တော်တို့ဆက်ပြီးတော့ပြီးမယ်ဟေးဆိုရင်ကျွန်တော်တို့ကငါရဲ့မနက်ခင်းမှာကသူ့အောက်ကခွန်4 3 3ပေါ့เนาะဒီလေလုံးပေါင်းကြီးပေါင်းကြီးมาဖြစ်ပါတယ်3ခွန်ပိုင်းတုံညာ2 3ရဲ့ပေါင်းကြီး3လေးပေါင်းကြီးကခွန်ပေါ့เนาะโอเคပါခွန်ရဲ့ပါဝါ2ဆိုတော့နှစ်ပိုင်းကလည်းဒါကျွန်တော်တို့မနက်ခင်းမှာတွေ့ထားရပါတော့မနက်ခင်းမှာနှစ်ပိုင်းတွေ့ထားပါတယ်โอเคပါဒါကတော့ကျွန်တော်ဒီဒုတိယမြောက်လုံမိုင်းဖြစ်တယ်ပေါ့နော်ဒုတိယမြောက်လုံမိုင်းကျွန်တော်ဒီလွှဲရှိပါမယ်ဗျ3 2 3 5ကျွန်တော်တို့လေလုံးပေါင်းကြီးပေါ့နော်လေလုံးပေါင်းကြီးပေါင်းကြီးမှာဖြစ်ပါတယ်โอเคပါ3 5ပေါင်း8 8ရဲ့နှစ်ပိုင်းတုံညာ3ရဲ့ပေါင်းတော့3ရဲ့ပါဝါက8โอเคအဲ့ဒီ10ပိုင်းကနောက်တည့်မနက်ခင်းမှာ15ဆိုရ10ပိုင်းဆွဲသွားတော့เนาะโอเคပါဒီမှာကျွန်တော်တို့ကဒီတပင်းချာရေ5ခွန်1ကိုကျွန်တော်တို့လေလုံးပေါင်းကြီးရဲ့ပေါင်းကြီးမှာဖြစ်ပါတယ်ဒီကိုပေါင်းတုံညာတုံညာခွန်ပေါင်းခွန်ခွန်ရဲ့9ရဲ့ပေါင်း2ရဲ့ပေါင်းကခွန်โอเคအဲ့ဒီခွန်ပိုင်းကနောက်တည့်ရမနက်ခင်းမှာ6ခွန်ဆိုတော့ခွန်ပိုင်းဆွဲသွားတော့เนาะโอเคပါဒီမှာကျွန်တော်တို့ကဒီတပင်းချာရေခွန်1 1နှစ်ကျွန်တော်တို့လေလုံးပေါင်းကြီးပေါင်းကြီးမှာဖြစ်တယ်ပေါ့เนาะโอเคပါခွန်1ပေါင်းကို9ရဲ့1ရဲ့ပေါင်းတုံညာ2ရဲ့ပေါင်း2ရဲ့ပေါင်းကခွန်ဝေအဲ့ဒီခွန်ပိုင်းကနောက်တည့်ရမနက်ခင်းမှာခွန်မှုဆိုဒီခွန်ပိုင်းကတရော့အပယောအပူနေတယ်တကွက်တွေပေးသွားတယ်ပေါ့နော်โอเคအဲ့ဒါကျွန်တော်ဆက်ပြီးတော့ပြီးမယ်ဟိဆိုကျွန်တော်တို့ဒီတပင်းချရေခွန်4 3ညာ1ပေါ့နော်ကျွန်တော်တို့လေလုံးပေါင်းကြီးပေါင်းကြီးမှာဖြစ်ပါတယ်ခွန်4ပေါင်းတည့်တည့်3ညာပေါင်းတည့်တည့်တည့်ပေါင်း1ပေါ့နော်2ရဲ့ပေါင်းကခွန်โอเคအဲ့ဒီခွန်ပိုင်းကလည်းဒါကျွန်တော်တို့မနက်ခင်းမှာတွေ့ထားတယ်ပေါ့နော်ဆိုတော့ခွန်2ကတော့တကွက်ကောင်းပေါ့နော်ခွန်2ခွန်ကတော့ဒါကျွန်တော်တကွက်ကောင်းပေါ့နော်ဆိုတော့တော်တာကျွန်တော်လုံးမိုင်ဖြစ်နေရအောင်ဒီမှာကျွန်တော်ကြည့်မယ်ဆိုရင်10ပိုင်းက10ပိုင်းပြီးသွားတယ်6ပိုင်းခွန်ပိုင်းက6ခွန်အပီပေါက်ပြီးသွားတယ်ခွန်ပိုင်းကခွန်မှုဆိုပြီးအပီပေါက်ပြီးသွားတယ်ဆိုတော့နှစ်ခွန်နဲ့ဒါကျွန်တော်နှစ်ခွန်ဆိုပြီးတော့အပီပေါက်ပြီးနိုင်တယ်ပေါ့နော်โอเคပါကျွန်တော်ကဒီမှာ break နဲ့ break ကိုထပ်ပြီးရှာပြီးထားတယ်ပေါ့နော်ဒေချာလေးခိုင်းမှလေးပြအောင်လို့ကျွန်တော် break ပါထပ်ပြီးရှာပြီးထားပါတယ်ဆိုတော့ break ကိုမသွားခင်ဒါကျွန်တော်ဝိုင်းချင်း site ကိုသွားလိုက်မယ်နော်ဝိုင်းချင်း site ကကျွန်တော်ဒီလိုရှိမှာပြနှစ်3ညာ8 3ညာလေးလုံးပေါင်းခြင်းပေါ့เนาะโอเคပါဆ
sorry ngalu bangi pi pare tonya tonya bangi tonya tonya shi bangi shi ne bangi tonya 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 bangi tonya bo no tonya ye power ga nga tonya nga so le patti wan yin ga naw ti ye manakhe ma shin nga so lo nga bangi so ba no okay ba di ma chu lu ga 3358 lo le long bangi mo no 3 bangi tonya tonya ye 3 bangi 3 ye 5 bangi 6 ye 6 ye bangi 6 okay 6 ye power ga 1 6 ti so le patti wan yin ga naw ti ye manakhe ma 6 khon so lo 6 de long so da no okay ပါဒီမှာလေးကျွန်တော်တို့က1258ပေါ့နော်ကျွန်တော်တို့ငါးလုံးပေါင်းချင်း okay ပါ7နှစ်ပေါင်းတူရင်3ရက်5ပေါင်းငါ5ရက်10ပေါင်း6ရက်10ပေါင်းရခွန်ပေါ့နော်ခွန်ပါဝါနဲ့ခွန်နှစ်ဆိုတဲ့ပတ်တီဝိုင်းချင်းကနောက်တရက်မနေ့ကမှခွန်ဘူးဆိုတော့ဒီအဲခွန်နှစ်ဆိုတဲ့ပတ်တီဝိုင်းချင်းမှာခွန်တလုံးကထရောပရောပူနေနေဆွဲသွားနော် okay အဲ့ဒါကျွန်တော်တို့ဆက်ပြီးတော့ပြေးမယ်ဟေ့ဆိုရင်ဒီမှာကျွန်တော်တို့က1446ကျွန်တော်တို့ငါးလုံးပေါင်းကြီးပေါ့နော်လေးလေးပေါင်းကြီး7ရေ10ရေပေါင်းကြီးက99ရေ9ရေပေါင်းကြီးက66ရေ6ရေပေါင်းရေ2ပေါ့နော်2ရေပါဝါကခွန်2ခွန်ဆိုတဲ့ပတ်ဒီဝိုင်းကြီးကဒါကျွန်တော်တို့ဒီ9ရေနေ့မနက်ခင်းပေါ့နော်ကျသာပေးမနက်ခင်းမှာတော်တော်လေးဥမာကောင်းတယ်ပေါ့နော် okay ဒါဆိုကျွန်တော်တို့ဒီဟာခွဲမရှိကျွန်တော်တို့ဒီ2ခွန်2ခွန်လုံးပိုင်းပြီးတဲ့ခါမှာ2ခွန်ဝိုင်းကြီးကအောက်ကမရှိတော်တော်လေးဥမာကောင်းနေပါတော့။ Okay နောက်ထပ်ကျွန်တော်တို့ပြန်ပြီးတော့ခိုင်မအောင်လို့ကျွန်တော်တို့ brain နဲ့ပြန်ပြီးချုပ်မယ်နော်။ Okay ပါဒါတော့ကျွန်တော်တို့ brain line ဖြစ်ပါတယ်။3 5 3 3ပေါ့နော်ကျွန်တော်တို့ဒီလေးလုံးပေါင်းခြင်းပေါ့။3 3ပေါင်း3 3 5ပေါင်း5 3ပေါင်း10ပေါ့နော်။ Okay ပါ10ရဲ့ power က3 10ရဲ့ negative 8 3 10ဆိုတဲ့ brain ကနောက်တစ်ရက်မနက်ခင်းမှာ15ဆိုတော့3 brain ပေါ့နော်။ Okay ပါဒီမှာလေးကျွန်တော်တို့က5 9 10 8ပေါ့နော်ကျွန်တော်တို့လေးလုံးပေါင်းရင်း okay ပါ10ပေါင်း3ရ3ရ5ပေါင်းက5ရ10ပေါင်း3ပေါ့နော်3ရပါဝါက8 3ရနှစ်ခက်ကဒါကျွန်တော်တို့5ပေါ့နော်3 8 5ဆိုတဲ့ break ကကျွန်တော်တို့နောက်တစ်ရက်မနက်ခင်းမှာ6ခွန်ဆိုတော့3 break ဆွဲသွားရင်ဖြစ်တယ်ပေါ့နော် okay ပါဒီမှာကျွန်တော်တို့က5 2ခွန်8ပေါ့နော်ကျွန်တော်တို့လေးလုံးပေါင်းရင်း8ရပေါင်း3ရ3ရ5ရပေါင်းက5ခွန်ပေါင်းရင်း2ပေါ့နော် okay 2ရပါဝါခွန်2ရနှစ်ခက်က4 2ခွန်4ဆိုတဲ့ break ကနောက်တစ်ရက်မနက်ခင်းမှာခွန်ဖို့ဆိုတော့ကျွန်တော်တို့ဒီ2ခွန်4ဆိုတဲ့ break မှာ4 break ဆွဲသွားတယ်ပေါ့နော်ခွန်ဖို့ဆိုတော့4 break ဆွဲသွားရင်ဖြစ်ပါတယ် okay အဲ့ဒါကျွန်တော်ဆက်ပြီးတော့ပြေးမယ်ဟေးဆိုရင်မှာကျွန်တော်တို့က4 10 9 6ကျွန်တော်တို့လေးလုံးပေါင်းကြီးပေါ့နော်6လေးပေါင်း3ရ3ရ10ပေါင်းရ10ခုပေါင်း3ရပေါ့နော်3ရရေပါဝါက5 3ရနှစ်ခက်ခွန်3ရ5ခွန်ဆိုတဲ့ break ကဒါကျွန်တော်တို့5ရနေ့မနက်ခင်းမှာတွေ့ထားတယ်ပေါ့နော်ဒီအဲ့ဒါဆိုတော့ကျွန်တော်ထိုးွက်လေးတွေးပြလိုက်မယ်နော်ဒါတော့ကျွန်တော်တို့9ရက်9လ2024ပေါ့နော်ဒါကျွန်တော်တို့12နာရီတမိအတွက်ဖြစ်ပါတယ်နော် okay ပါထုံးဆိုင်တိုင်းပတ်တီယိုဝန်ကြီးပေါ့နော်ပဒီယဝန်ချင်းကတော့ဒါကျွန်တော်တို့နှစ်ခွန်ဖြစ်တယ်ပေါ့နော်နှစ်ခွန်ဖြစ်ပါတယ်တင်ခွက်ပေါ့နော်တင်ခွက်ကကျွန်တော်တို့နှစ်ခွန်ပေါ့နော်နှစ်ခွန်တော့မိန်းဘာကြောင့်နှစ်ခွန်မိန်းဆိုတော့နှစ်ခွန်ကနှစ်ပိုင်းခွန်ပိုင်းရှိတာပေါ့နော် okay ဆိုတော့ကျွန်တော်ဒီပေါ့နှစ်နဲ့ဒါကျွန်တော်တို့ဒီပေါ့နှစ်ခွန်နဲ့ဒီ305ခွန်ဆိုတဲ့ brain ရတွေ့မယ်နော်အဲဆိုတွေ့လိုက်မယ်ဆိုလို့ရှိရင်နှစ်နဲ့ကျွန်တော်တို့ဟိုဒီနှစ် brain ဆိုရင်တော့ sorry နှစ်နဲ့300 brain ဆိုရင်ကျွန်တော်တို့နှစ်ရှစ်တစ်ခွက်ရှိမယ်နော်နှစ်နဲ့5 brain ဆိုရင်နှစ်3တစ်ခွက်ရှိပါမယ်နှစ်နဲ့ခွန် brain ဆိုရင်တော့ကျွန်တော်တို့နှစ်5တစ်ခွက်ရှိမယ်နော်ပြီးတဲ့အခါမှာကျွန်တော်ခွန်နဲ့300 brain ဆိုရင်ခွန်3တစ်ခွက်ရှိမယ်နော်ခွန်3တစ်ခွက်ရှိပါမယ်ခွန်နဲ့5 brain ဆိုရင်ခွန်10တစ်ခွက်ရှိပါမယ်ခွန်နဲ့ခွန် brain ဆိုရင်90တစ်ခွက်ရှိပါမယ်စသဖြင့်4 4 6 9ခွက်ရှိမယ်เนาะစသဖြင့်9ခွက်ရှိပါမယ်ဒီတရားတော့ကျွန်တော်တို့မလွတ်ဘူးပေါ့เนาะကျွန်တော်နေနဲ့မလွတ်ဘူးလို့မျှော်မှန်ထားပါတယ်ပေါ့เนาะ okay ထိုးခွက်ကဘယ်လောက်မှမများပါဘူးပေါ့เนาะ okay ပါစသဖြင့်9ခွက်ပဲရှိပါမယ်เนาะချစ်ပေါ်တို့โอเคပါအားလုံးပဲကျွန်တော်ချစ်ပါကျွန်တော်တို့9ရက်9လ2024စန္ဒိုင်းတမိထွက်မှာဒါကျွန်တော်တို့4ရက်မြောက်ဆက်ပြီးတော့ဒီပက်တီတွေပြီးရခါမှာထုတ်ွက်တွေအောင်မြင်ပါစီဗျာเนาะโอเคပါအားလုံးပဲဘိုင်ပါခင်ဗျာ